မင်္ဂလာပါရှင်။ခင်ဗျားတော့ပါဌကနေပစ္စနာမှာပြစ္စမားတဲ့ကြောင့်သူလေးမချောတဲ့ဖြစ်တဲ့စပါလေရှင်။သမီးခုပြောမယ်ပုံမြင်ကလေးကတော့38ပြားမင်္ဂလာပုံမြင်များတဲ့မှာဖာနတာဆိုတဲ့ပုံမြင်လေးစပါလေရှင်။မြတ်စွာဘုရားရှင်လက်ထက်ဆမပြေဂက်ဂရာရေကန်ဤမှာမြတ်စွာဘုရားရှင်တင်းသုံးနေတဲ့အချိန်လုံးကပေါ့ကွယ်။မြတ်စွာဘုရားရှင်ကပရိသတ်အပေါင်းကိုတရားဟောကြားနေစဉ်မှာကက်ခရာရေကန်ထဲမှာနေတဲ့ဖားကလေးတကောင်ဟာကုန်းမော်တက်လာပြီးပရိသတ်တွေရဲ့အစွန်းနှမ်းမှာမြတ်စွာဘုရားရှင်ရဲ့တရားတော်ဆံကိုအာရုံပြုပြီးတရားနာနေတဲ့ကွယ်ဒီအချိန်မှာငါကြောင့်သားကလေးရဲ့နှင်တန်းဟာဖားငယ်ကလေးရဲ့ဥကောင်ကိုထောက်မိသွားပြီးဖားငယ်ကလေးကအဲ့ဒီနေရာမှာပဲတည်ဆုံသွားတဲ့ကွယ်အဲ့ဒီအဖြစ်ပြက်ကိုတော့ငါကြောင့်သားကလေးကမသိဘူးတဲ့ကွယ်ဖားငယ်ကလေးကတရားတော်ရဲ့အနတ်အတိတ်ပဲကိုမသိပေမဲ့တရားတော်ကိုအာရုံပြုပြီးချီးလေးရှင်လန်းတဲ့စိတ်ရှိနေချိန်မှာရုပ်တည်းရတည်ဆုံသွားတာကြောင့်တာရိတာနတ်ပြည်မှာချက်ချင်းနှစ်သားဖြစ်သွားပြီးမန္တုကဒေဝပုတ်တာလူအမြင့်တွင်နေတဲ့ကွယ်ဒီဖားနှစ်သားလေးရအလွန်တည်တည်တဲ့ရွှေဘိတ်မှန်မှာမျက်သမီးအချွေအရာနေနဲ့စံစားနေတဲ့ကွယ်မောင်ကမန္တုကဒေဝပုတ်တာဖေဟာလက်တော့တာကိုသုံးဆောင်တော်မူပါဖေဟာကောင်းကပါဒီနေ့သမီးအစင်းနဲ့သားယခုကဲ့သို့ရွှေအစင်းနဲ့ပြည့်စုံပြီးရွှေဘိမှန်တော်ကြီးမှာအဘယ်အကုသို့ကောင်းမှုများကြောင့်စံစားနေရပါလဲဖေ။နောက်ဆိုအစင်းနဲ့သားဤကောင်းမှုကိုများကိုတောင်းခေါ်နိုင်ရင်နေကြဦးပါဖေ။အစင်းနဲ့သမီးပေါ့လို့ကျွန်ုပ်ဒီရခိုင်ဘွားကအဟိတ်တရိစံဖားငယ်ပြီးဖြစ်ခဲ့မှုလေကွ။အလိုဟုတ်ရဲ့လားဖေ။ဟုတ်ပြီလေအသင်းနဲ့သမီးသူပင်မဲလေကျွန်ုပ်နေရဂံကရာရေကန်ကြီးမှာမြတ်စွာဘုရားရှင်သည်ခိတ္တသတင်းသုံးတော်မူစဉ်တရားတော်များကိုဟောကြားတော်မူရာကျွန်ုပ်သည်တရားတော်ကိုအာရုံပြုနေ၌ဘွားကြောင့်သားဤနေတဲ့ဟာကျွန်ုပ်ဤဥကောင်ကိုမတော်တဆထောက်မိတာကြောင့်နေရာမှာပဲသေဆုံးခဲ့ရတယ်ကွ။အိုးအသင်းနဲ့သားရဲ့ဖားကလေးသနာပါလေနော်သူပင်မဲဖားငယ်ဟာတရားတော်ကိုအာယုံပြုနေစဉ်ကြည်လင်သောစိတ်စဉ်ဖြင့်သေဆုံးခဲ့ရတာမို့ဖားငယ်ဖြစ်ခဲ့တဲ့ကျွန်ုပ်ဟာယခုကဲ့သို့ကိုယောင်ကိုဝါထင်းလေးစွာနှင့်ဒီရွှေဘိမှန်တော်ကြီးမှာစံစားနေရတဲ့မြတ်သားတစ်ပါးဖြစ်ခဲ့ရတာပဲနဲ့သမီးတို့တရိတ်ဆန်ဖြစ်တာမို့တရားတော်ကိုနားမလည်ပြီမဲ့လဲအာယုံပြုနေုံနဲ့သာလက်စည်းစိမ်ကိုခံစားရတယ်နော်ဖေဟာဟုတ်ပြီလေကွကျွန်ုပ်လည်းလက်စည်းစိမ်ကိုခံစားနေရဆိုလေဧည့်ညာအမှန်မြတ်နိဗ္ဗာန်ကိုအရောက်လမ်းလူတာကြောင့်အခွင့်အခါသင်၌တရားတော်များကိုအမတန်နာကြားလူတာပဲယခုလဲလူပြည်မှာမြတ်စွာဘုရားရှင်သည်တရားတော်များကိုဟောကြားနေရမှုယခုပြည်လူပြည်ကိုတရားနာကြွမလို့နဲ့သမီးတို့ကျွန်ုပ်တို့ကိုလဲအတင်းနဲ့သားနဲ့တရားတော်နာဘွဲကိုဆက်ခင်ပါဘုရားကောင်းပြီအတင်းနဲ့သမီးတို့ယခုပြည်မဆိုင်လူပြည်ကိုတရားနာကြွားကြသူကောင်းလာပါပါအတင်းနဲ့သားဒါနဲ့ဖားနဲ့သားလည်းအချွေအရည်ကိုခေါ်ပြီးလူပြည်တို့စင်လာမြတ်စွာဘုရားရှင်ကိုဖူးညောပြီးတရားနာနေတဲ့ပရိသတ်အပေါင်းကလည်းဖားနဲ့သားလေးရဲ့ကိုယောက်ကိုဝါထင်းသားကိုတွေ့မြင်လိုက်ကြတော့အလုံးအော်သွားတဲ့ကွယ်ဒါနဲ့မြတ်စွာဘုရားရှင်ကပရိသတ်အပေါင်းဖာနတာလေးရဲ့ခေကြောင်ကုန်စင်ကိုတိစေလိုတာကြောင့်အချမ်းအရအစုံအညီနဲ့နှစ်သက်ဖွယ်အယောင်စင်ကိုဆောင်လျက်ငါးကြီးခြေတော်ရေကိုဥကိုက်ရှိခိုးလာသူမှအဘယ်သူနည်းလို့မေးလိုက်တဲ့အခါဖာနတာလေးဟာအချောင်းဆောင်ကိုပြန်လဲလျှောက်ထားတာကြောင့်တရားနာပရိသတ်အပေါင်းလဲတရားနာရခြင်းရဲ့ထူးမြတ်တဲ့အကျိုးတရားတွေကိုသိရှိသွားကြတာပေါ့ကွယ်ဒီလိုနဲ့မြတ်စွာဘုရားရှင်ရဲ့တရားတော်နာကြားရခြင်းအကျိုးနဲ့နိဗ္ဗာန်ရောက်ချောင်းတရားတော်များအပြည့်ဆုံးမှာပဲဖာနန္ဒာလေးဟာတောရပန်တည်သွားတဲ့ကွယ်ဘုံတော်၆ဆုံးဂုံတော်နန္ဒာနေပြည့်စုံတော်မူသောမြတ်စွာဘုရားတပည့်တော်မန္နုကဒေဝပုတ္တနတ်သားသည်ရိုသေစွာဖြင့်ရှ िख ိုးဖူးမြော်ပါ၏ရှင်ဘုရားဖျားတပည့်တော်သည်ဤဂက်ကရာရေကန်တွင်မှကျက်စားခဲ့မှုသည်ဖားတတဝါဖြစ်ခဲ့မှုပါလေဖျားမြတ်စွာဘုရားဤတရားတော်ကိုနာကြားနေ၌မောင်ကျောင်းသားဤနှင်တန်ကြောင့်တည်ဆုံးခဲ့ရတော်လဲတရားတော်၌တခဏမျှကြီးညိုနေသည်တည်ဆုံးခဲ့ရတာမို့
ယခုကဲ့သို့တာဝိနာနေပြီမှာနေသားဖြစ်နေထူကြသောတဘိုးဒေသာများတပ်ပါသောအစင်းနေများစွာသောချွေရည်များနေစံသားနေရာကြောင်းပါဗျာယခုလဲနေသားဘဝနေမြတ်စွာဘုရား၏တရားတော်များကိုနားကြားလိုလာမှုယခုကဲ့သို့လာရောက်ပူးမြော်ရာကြောင်းပါဗျာကဲပုံမြင်ကလေးကတော့ဒါပါပဲကွယ်မောင်လေးညီမလေးတို့အားလုံးမှတ်ထားရမှာကဒီပုံမြင်တဲ့ကဖားနေသားလူပဲတိလျော်တဲ့ကာမတရားလေးနာချခြင်းအားလဲကာလီနာဓမ္မတာဝနံဆိုရယ်မြတ်တော်မင်္ဂလာတစ်ပါးဖြစ်တယ်ဆိုတာပြောချင်ဤကုန်းထုတ်လိုက်ပါတယ်ကွယ်